မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ကနိုင်ငံအတွင်းမှာလျှက်စစ်သုံးရည်အမျိုးမျိုးတက်ဆင်ထုတ်လုပ်မဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းအသစ်တစ်ခုကိုထပ်မံခွင့်ပြုကြောင်းရှင်းပြဆောင်2024ချိန်မြောက်အစည်းအဝေးမှာဆုံးဖြတ်ခဲ့ပါတယ်။အမေရိကန်ဒေါ်လာ 6.255 တန်းနဲ့ကျပ်တန်းပေါင်း 46,000 ကျော်ပမာဏရှိတဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းအသစ်8ခုခွင့်ပြုခဲ့တဲ့အထက်မှာ EV တက်ဆင်ထုတ်လုပ်တဲ့လုပ်ငန်းလည်းတစ်ခုအပါအဝင်ဖြစ်ပါတယ်။MIC အစည်းအဝေးမှတ်တမ်းတွေအရဆောင်ရွက်ဆဲရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေရဲ့မတ်တီငွေရင်းတိုးမြင့်ခြင်းတွေအပါအဝင်စက်မှုကဏ္ဍဝန်ဆောင်မှုကဏ္ဍရင်းနှီးနဲ့သဘာဝတန်ခွေကဏ္ဍနဲ့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးကဏ္ဍတို့မှဝင်ရောက်ရင်းနှီးမြှုပ်နှံသွားမှာပါဘက်ထရီလျှက်စစ်သုံးယင် BEV တွေ၎င်းရဲ့ဆက်ဆက်ပစ္စည်းတွေအာသွင်စနစ်ဆိုင်ရာပစ္စည်းတွေပြည်ပကနေတင်သွင်းခြင်းပြည်တွင်းမှာထုတ်လုပ်ရောင်းချခြင်းနဲ့ဝယ်ယူရောင်းချခြင်းတွေအပေါ်ကုန်သွယ်လုပ်ငန်းကွန်ကင်းလွတ်ခွင့်ပေးထားပါတယ်လက်ရှိမှာနိုင်ငံခြားငွေစီးထွက်မှုကိုထိန်းချုပ်လိုတာကြောင့်ပြည်ပကနေလျှက်စစ်ယင် EV တင်သွင်းခြင်းတွေကိုဦးစားပေးအစင်းမှရှော့ချသတ်မှတ်ထားကြောင်းမော်တော်ယဉ်လုပ်ငန်းရှင်အတိုင်းဝိုင်းကနေသိရပါတယ်။ပြည်တွင်းကိုလျှက်စစ်ကားများတင်သွင်းရောင်းချခြင်းအတွက်ကုမ္ပဏီတရားကျော်ကိုတရားဝင်တင်သွင်းရောင်းချခွင့်ပြုထားပြီးအဲ့ဒီအထက်ကကုမ္ပဏီအချို့ကပဲတင်သွင်းရောင်းချနေကအများစုကတော့တင်သွင်းရောင်းချခြင်းမပြုနိုင်သေးပါဘူး။ပြီးခဲ့တဲ့နှစ်ကသုံးမိန်ယင်တွေဆိုင်ကယ်တွေကိုအဓိကတင်သွင်းခဲ့ကြပြီး EV Lucy AC က2000ဝန်းကျင်သာအများဆုံးတင်သွင်းနိုင်ခဲ့ကြောင်းမှခင်ဗျာ